ဟလိုကျွန်တော်မိဆွေအားလုံးမင်္ဂလာပါ။ဒါတော့ကျွန်တော်တို့29ရက်ရှိလာ2022ဒါကျွန်တော်တို့အပွင့်နေ့ဆန္ဒဤတမီအတွက်ဖြစ်ပါတယ်။ Okay ပါကျွန်တော်မိဆွေတွေကိုကျွန်တော်ခရီးညာမြန်တော့ကျွန်တော်ထိပ်ပိတ်ပေါ့နော်။မူလီနဲ့ပဲကျွန်တော်တင်ပေးလိုက်ပါမယ်။ကျွန်တော်ဒီမဏ္ဍပ်မှမှာနော်29ရက်နေ့တနေကုံစာကျွန်တော်ပတ်တီးပေါ့နော်။နေ့တိုင်းပတ်တီးလေးလဲကျွန်တော်မဏ္ဍပ်မှမှာတင်ပြီးပါမယ်။နော်။ Okay ပါကျွန်တော်မိဆွေတွေရာကျွန်တော်မဏ္ဍပ်ချရဲ့အဲ့ဒီပတ်တီးလေးကိုလဲအော်စောက်မြုပ်ပြီးတော့ ဒီပေါ်တော့ကြည့်ရှုနိုင်ပါတယ်เนาะโอเคပါပတ္တိမူပါတော့ဒါကျွန်တော်မရှားသေးပါဘူးပိုလေးเนาะโอเคပါလောဆယ်အောင်တော့ကျွန်တော်မေစီတူကျွန်တော်ဒီမှာထုံတဲ့အတိုင်းထိတ်ပိမူလေးတင်ပြမယ်လေးเนาะโอเคပါကျွန်တော်တို့ဒါထိတ်လေးကိုအရင်စလိုက်မယ်เนาะโอเคထိတ်စီမူလေးကဒါကျွန်တော်တို့ဘယ်လိုလဲဆိုတော့ဒီလိုလေးပါ6 1 nlm ပေါင်းကြည့်3ညပါလိမ့်เนาะโอเค3ညရဲ့ပါဝါက9 3ည9ကအမှကျွန်တော်တို့တပင်ကြရဲ့9 9 nlm ပေါင်းကြည့်3ညပါလိမ့်เนาะโอเคပါဒီမှာကျွန်တော်ဒီ3ညရှင်း ၃ညချင်း2လို့ဒီမှာကျွန်တော်မြေဆွေလေးဒီမှာကျွန်တော်တို့ဒါငါထိတ်ပေးခဲ့ပါတယ်နော်โอเคပါဒီမှာကျွန်တော်တို့ဒါသူ့ရဲ့ဖော်မြူလာတိုင်းมาပဲ3နှစ်နှလုံးပေါင်းကြီး3ပေါ့เนาะโอเค3ရေပါဝါက6โอเค3 6ကကျွန်တော်မြေဆွေဒီမှာတပင်းခြား6 3နှလုံးပေါင်းကြီး6โอเคဒီမှာကျွန်တော်တို့ကဒီ6ချင်း6 2လို့ဒီမှာကျွန်တော်တို့၃ထိတ်လေးပေးခဲ့ပါတယ်โอเคပါဒီမှာကျွန်တော်တို့ဒါသူ့ရဲ့ဖော်မြူလာတိုင်းมาပဲ net 3နှလုံးပေါင်းရဲ့ net ရေပါဝါက9 net 9ကဒီမှာကျွန်တော်တို့တပင်းချရဲ့0 0နှလုံးပေါင်းရေ net okay ဒီနေရာမှာလဲကျွန်တော်တို့ဒီနှစ်ချင်း net တူလို့ကျွန်တော်မြေစုဒီမှာဒါကျွန်တော်တို့ detail လေးပြီးပြရပါတယ် okay ပါဒီမှာကျွန်တော်ဒါသူ့ရဲ့ formula ထိုင်မှာပဲ3 9နှလုံးပေါင်းရေးမို့เนาะ okay 3 9နှလုံးပေါင်းရေ9 9ရဲ့ပါဝါက net 9 net ကဒီမှာကျွန်တော်တို့တပင်းချရဲ့6 8နှလုံးပေါင်းရေ9 โอเคဒီညမ okay, uh, okay, si ှ ga, ာလဲကျ so, so, ွန်တော်တို့ဒီခွန်ချင်းခွန်တူလို့ကျွန်တော်မေစုဒီမှာစုတော့အပိနေရ6ပိလေးအဆောရီ6ထိလေးပေးခဲ့ပါတယ်โอเคကျွန်တော်တို့က8နဲ့ဆက်ပြည့်မယ်ဆိုရင်ခွန်8နှလုံးပေါင်းကြီး6 6ရေးဘာဝါက3 63ကကျွန်တော်တို့နှလုံးပေါင်းကြီး63ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှာရှိတာက3ပဲရှိတယ်ဆိုတော့ကျွန်တော်တို့က6ဖြစ်ပြရမယ်ဆိုရင်ကျွန်တော်မေစုတို့ဗားဒိတ်ထည့်ပြရမယ်ဆိုတော့ကျွန်တော်တို့ကထိပ်လေးထည့်ပြပါမယ်အမှကျွန်တော်တို့က3 5နှလုံးပေါင်းကြီး6ဆိုပြီးရရမယ် โอเคคุณน้องเมสเซอร์ဒီမှာကျွန်တော်တို့ကဒါသုံးဖြည့်ပြရမယ်ဆိုရင်ကျွန်တော်တို့ကတုံညာထည့်ပြီးထည့်ပြရမယ်။ဘာကြောင့်လဲ?၃တုံညာလုံးပိုက်၃။โอเคဒါဆိုရင်ကျွန်တော်တို့ဒီ29ရက်10လ2020၊ဇန်နဝါရီ20မိနစ်အတွက်မှာဒါကျွန်တော်တို့က6သုံးဖြည့်စေနေ9တုံညာထည့်စီးဆိုပြီးတော့ကျွန်တော်တို့ထည့်စီးလေးရပါတယ်။โอเคပါထည့်စီးရခဲ့ရင်ကျွန်တော်မြေစုဒီမှာထည့်စီးချီးလို့ရှိရင်နောက်ပြန်လည်ဒါကျွန်တော်ရှိရမလို့เนาะ။โอเคပါကျွန်တော်မြေစုဒီမှာကျွန်တော်တို့ဒီမင်း အဲ့မဲ့လည်းပဲဆက်ပြလိုက်မယ်နော်။မြေနေရာနည်းနည်းလေးကျွန်တော်ဒါဂုံးနေလိုပါနော်။ Okay ဒါဆိုတော့ကျွန်တော်မိတ်ဆွေတို့ကျွန်တော်အပိန့်လိုင်းလေးဆက်ပြိုပြပါမယ်။အပိန့်လိုင်းလေးကဒီမှာကျွန်တော်ဒီပေါ်လေးနော်။ဒီရှင်းကိုဝိုင်းမယ်။ Okay ပြီးရခင်မှာဒီမှာခြာရည်မယ်လေးနော်။ရှင်းရဘာဝါက3 Okay ရှင်း3ကဒီမှာကျွန်တော်တို့2 9 3 2 9ပေါင်းရင်9ခွင့်ရ3ရပေါင်းရင်ရှင်း Okay ဒီနေရာမှာကျွန်တော်မိတ်ဆွေတို့ဒီရှင်းချင်း 62လို e. mm ့ဒ hmm. ီမှာကျွန်တော်တို့တေးဘေးလေးပြပေးရပါတယ်။ Okay ပါဒီမှာကျွန်တော်ဒါသူ့ရဲ့ဖော်မြူလာထိုင်ပါဘယ်။ဒီတေးကိုဝင်မြေ။ Okay ဒီမှာခြာယူမြေနော်။တေးရဲ့ပါဝါကခြာ Okay တေး၆ကခေါ3 9 2ကိုွန်တုံရွန်ပိုင်ကိုွန်ကိုရဲ့၉ရဲ့ပေါင်းကြီးခြာ Okay ဒီညမှာလည်းကျွန်တော်ကဒီ6ချင်း62လို့ကျွန်တော်မြေစုဒီမှာကျွန်တော်ဒါကိုအပိတ်လေးပြပေးရပါတယ်။ Okay ပါဒီမှာကျွန်တော်ဒါသူ့ရဲ့ဖော်မြူလာထိုင်ပါဘယ်ဒီကိုကိုဝင်မြေ Okay ပြီးတော့ဒီမှာခြာယူမြေကိုရဲ့ပါဝါက၄ ကိုလီကကျွန်တော်တို့တလုံးပေါင်းကြီးကိုလီဖြစ်ပြရမယ်ဆိုရင်ပေါင်းရမယ်လေနော်ကိုလီတလုံးလုံးနဲ့ညှိပြရမယ်ဆိုရင်9 10 3 91ပေါင်း6 6ရဲ့3ရဲ့ပေါင်းကြီးကကိုโอเคပါဒီနေရာမှာလေးကျွန်တော်တို့ကဒီကိုချင်းကိုဒူလိုကျွန်တော်မျိုးစုတို့မှကျွန်တော်တို့က3ပိတ်လေးပြီးခဲ့ပါတယ်โอเคကျွန်တော်တို့ကအဲ့တန်းဆက်ပြီးမယ်ဆိုရင်ကျွန်တော်မျိုးစုတို့ကျွန်တော်တို့ကဒီ3ကိုပွားမယ်ထုံးတဲ့တန်းဒီမှာခြားရမယ်3ရဲ့ပါဝါက7โอเค3ရှစ်ကကျွန်တော်တို့တလုံးပေါင်းကြီး3ရှစ်ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာက နေရှင်၄လုံးပေါင်းညီတုံကြပဲရှိတယ်ဆိုတော့ကျွန်တော်တို့ကသုံးပြစ်ပြရမယ်ဆိုရင်၃ပိတ်ပါကြလဲနေရှင်၄လုံးပေါင်းညီတုံကြရှိနေပြီဒါမှကျွန်တော်တို့က၃ပိတ်ရှစ်ပြစ်ပြရမယ်ဆိုရင်၈ပိတ်ပါကြလဲနေရှင်၄လုံးပေါင်းညီတုံကြတုံကြရဲ့၈ပေါ့ရှစ်โอเคဒါဆိုရင်တော့လောလောဆယ်၉ရက်ရှစ်လမ်းတောင်းနေစစ် Next night minute တွေအပိလေးက၃ရှစ်ပြစ်စီနဲ့၃ရှစ်အပိလေးရပါတယ်ဗောနော်โอเคဒါဆိုရင်ညီတော်မေဆူဒီမှာကျွန်တော်တီးတန်းလေးထိုးွက်လေးကိုကျွန်တော်တွဲပေးလိုက်မယ်လीနော်โอเคဒီမှာကျွန်တော်တို့၂၆ရက်ရှစ်လမ်း 2022ဇန်နဝါရီပေါ့နော်ဇန်နဝါရီ3မိနစ်အတွက်ဒါကျွန်တော်တို့ထိပ်ပိမူလီယာထိပ်စည်းလီယာပါလေးလို့ဆိုရင်ဒါကျွန်တော်တို့ထိပ်လီယာ၅တုံးညထိပ်ရတယ်ပြီးအပိလေးလီယာပါလေးလေအပိလေးကဒါကျွန်တော်တို့3 8အပိလေးရတယ်ပေါ့နော်ဒါဆိုရင်တော့ထိုးခွက်လေးချစ်ပွားဒီကိုတွဲပြီးလိုက်ပါမှာမြေဒိုကက်ကဒါကျွန်တော်တို့၅ထိပ်နဲ့3ပိတ်ဆိုရင်၅တုံးတကွက်ရမယ်ပြီးတော့၅ရှစ်တကွက်ရမယ် ပြီးတော့၃ည၃တစ်ခွက်ရပါမယ်ပြီးတော့၃ည၈ပေါ့เนาะโอเคတိုတဲဒါကျွန်တော်တို့၄ခွက်ပဲရှိပါမယ်တဲထူရမယ်လေတော့မနေ့ကထမ်းကျွိုင်းမေဆူရကျွန်တော်အကောင်းဆုံးဘက်တီဦးကျွန်တော်ရွေးချယ်ပြီးတော့ထုတ်ပြီးပါမယ်ကျွန်တော်မေဆူရရဲ့ဆောက်မြောပြီးတော့ချေချွန်နိုင်ပါလေပေါ့เนาะ โอเคပါคุณเอาเมซือโร29เยชิลา2022สไนท์บีด้วยมาคุณတို့ဒီลิควิดထဲညပြီးတော့คุณเอาเมซือโรဒါအောင်မြင်မှုတည်တည်ရပါစေလို့ကျွန်တော်နေနေရည်ရည်နေပြီးတော့ဒီခါလေး suit down ပြည့်ရခင်ဗျာအားလုံးပဲคุณเอาเมซือโรစိတ်ကြီးချမ်းသာခြင်းကိုရခြင်းမယ်ပြည့်စုံကြပါစေဝေကြီးလဲလောက special အဆင်ပြေပါစေလို့ကျွန်တော်ဆုတောင်းပြီးတော့คุณเอาเมซือတွေကိုဒီညနေပြီးတော့ကျွန်တော်ရောက်ပါနေပြီးคุณเอาเมซือတွေကိုကျွန်တော်မိတာစကားလေးဇူတော့မိတာစကားလေးပို့ထားလိုက်ပါတယ်အားလုံးပဲပါခင်ဗျာ